တရုတ်ပြည်မှာရောင်စားခံနေရတယ်လို့သတင်းကြားနေရတဲ့ဝိုင်းမော်မျိုးတာဂရဆစ်ဆောင်စခန်းကဆယ်တန်းကျောင်းသူကိုတလားကြော်ကြတဲ့အထိအိမ်ပြန်မခေါ်နိုင်သေးဘူးဖြစ်နေပါတယ်။ဒေါ်တင်းတင်းတွေကသတင်းပေးပို့ထားတာပါ။သူပြောင်းနေတဲ့ကာလအတွင်းကပြီးခဲ့တဲ့တကြံအကြနေမှာတော့တွေးခဲ့တဲ့သူရဲ့ပြောပြချက်အရာသူဟာတရုတ်ပြည်မှာရောင်စားခံရတယ်လို့မိခင်ဖြစ်သူကပြောပါတယ်။ဒီအခြေအနေကို yes ခန့်နဲ့ဌာနဆိုင်ရာတွေကိုအကြောင်းကြားပြီးအမှုဖွင့်ထားပြီးမဲ့ဒီနေ့ထိထူးခြားမှုမရှိသေးပါဘူး။ဒါအဆက်တည်းတစ်ခါပြန်ရတယ်အဲ့ဒီသမီးတို့နဲ့အတူတူထပ်ပြေးသွားတဲ့ကောင်မလေးကဒီကိုပြန်ပြေးခဲ့တာ။ပြန်ပြေးခဲ့တော့သမီးကမာလိုက်တယ်တဲ့။မမလို့မမပြေးလို့ရှင်သမီးလေးကိုလည်းလာခေါ်ပေးပါလို့သမီးဒီနေရာမှာမနေချင်တော့ဘူးလို့မမေကြီးရှိပဲပြန်ချင်တယ်ဆာမိုးပဲပြန်ဖြေချင်တယ်လို့ပြောတယ်တဲ့သမီးက။အဲ့အချိန်မှာသူကအေးနှစ်ကိုခေါ်သွားနှစ်ကငါလာပြီးကဲထုတ်မှဆိုရင်ငါဗျာဒုက္ခတွေဖြစ်ကုန်မယ်အဲ့တော့ငါပြန်ပြီးမှနှစ်မိသားစုငါအကြောင်းသွားကြပေးမယ်ဆိုရင်သူကပေါင်းမှာဘက်ကနေဒီဘက်မှာအကြောင်းလာကြပေးရကျွန်တော်လာကြပေးပြီးကျွန်တော်တို့အဲ့ဒီသူလာတဲ့နေ့မှာပဲရုံမှာအမှုသွားဖွင့်ပလိုက်တာသူ့ကိုတက်တဲ့ခံပြီးဖွင့်လိုက်တာအဲ့ရနောက်ပိုင်းခုချိန်ဒီဘာသာမှတော့မကြားရသေးဘူးသူလိုမိသားစုဟာကချင်ပြည်နယ်ဝိုင်းမော်မြို့တာကရဆစ်ချောင်စခန်းမှာနေထိုင်တာလည်းဖြစ်ပါတယ်ဒါကြောင့်ဆစ်ချောင်စခန်းတာဝန်ခံကဒီအမှုနဲ့ပတ်သက်ပြီးဒီနေ့အထိဘာတည်င်းမှမတိရသေးဘူးလို့ပြောပါတယ်။နောက်တနေ့အမှုဖွင့်ပြီးမှအမှန်နောက်ကျွန်တော်ကြားလိုက်တာတော့အဲအမှုဖွင့်ပြီးနှစ်ရက်လောက်ကြာတော့အဲမိသမီးကြီးရဖွဲ့ရတော့လက်ကျဲသွားပြီပေါ့။ဂျန်နဲ့ဆရာဝန်နဲ့ဖွဲ့တော့ရန်ကုန်ဆင်းမှာပေါ့။အဲနောက်ဆုံးအကျင်ရတော့အဲမျိုးတော့ကျွန်တော်ကြားသိလိုက်ရတာပေါ့နော်။အဲ့ဒီအချိန်နောက်ပိုင်းမှာတော့အချိုးချောင်းကဘာမှမလာသေးဘူး။တာကရဆစ်ချောင်းစကားမှနေထိုင်တဲ့အထက်တန်းကျောင်းသားကျောင်းသူဟာ၁၀ယောက်ခန့်ရှိပါတယ်။မြန်မာနိုင်ငံကနေအိမ်နီးချင်းနိုင်ငံတွေစီလူကုန်ကူးတဲ့ပွဲစားတွေကနေတဆင့်လိမ်လည်ပြီးရောင်းစားခံရတာတွေရှိပါတယ်။ဒီလိုလူကုန်ကူးခံရတဲ့ဖြစ်စဉ်တွေထဲမှာတော့တရုတ်နိုင်ငံကိုဥတီဖြစ်ပွားတာအများဆုံးဖြစ်နေပါတယ်။အမျိုးသမီးလိုအပ်ချက်ကြီးမားနေပြီးအငားမရစည်းကွက်မှာမြန်မာအမျိုးသမီးတွေကိုလိမ်လည်ခေါ်ဆောင်ပြီးရောင်းစားခံရတာလည်းဖြစ်ပါတယ်။ကျမတင်းတင်းနယ်ပါရှင်။